ရွေးကောက်ပွဲသတင်းတွေရယူကြမဲ့သတင်းမီဒီယာသမားတွေလိုက်နာသင့်ရှောင်ကျဉ်သင့်တဲ့အချက်တွေကိုရေးသားပြုစုထားတဲ့ရွေးကောက်ပွဲဆိုင်ရာလမ်းညွန်စာအုပ်ကိုမြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီနဲ့နိုင်ငံတကာမီဒီယာပံ့ပိုးရေးအဖွဲ့ IMS တို့ကပူးတွဲပြီးဖြန့်ဝေလိုက်ပါတယ်။စာနယ်ဇင်းကောင်စီယာယီအဖွဲ့ဝင်ဦးစော်တက်ထွေးကိုကျမတို့ RFA သတင်းနောက်မဆန်းမောင်အောင်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်။ဒီမှာတရင်းမီဒီယာသမားတွေပေါ့ရေကောက်ဝဲလမ်းညွန်ဆိုင်ရာဆောင်မှာပဲချက်တူအများဒီကထားဖော်ပြရေးသားထားပါလေရှင်ကျွန်တော်တို့လာမဲ့ထွေးရေကောက်ပဲမှာတရင်းသမားတွေကမဲယုံနေတော့ပြီတရင်းယူရမယ်အဲ့ခါမှာဘယ်ဟာတွေကအန်နေရှိတဲ့အချက်တွေဘယ်ဟာတွေကတော့တရင်းသမားတွေရိုက်တွေဆိုတာကိုရှင်းရှင်းလင်းလင်းဆောင်မှာဖော်ပြထားပါတယ်ဒီရေကောက်ဝဲဆိုင်ရာလမ်းညွန်ဖော်ပြဖို့အတွက်ပေါ့ရေကောက်ဝဲကော်မရှင်နဲ့ပူးပေါင်းဆောင်ရွက်မှုတွေရှိခဲ့လားရေကောက်ဝဲကော်မရှင်မကောက်ဘယ်လိုမျိုးဟိုအကြံဉာဏ်လေးများပေးမှုတွေရှိပါလေရှင်ရေကောက်ဝဲကော်မရှင်ကလာမဲ့ဒီ2015ရေကောက်ဝဲကိုလွတ်လပ်မျှတပြီးတန်ရှင်းတဲ့ရေကောက်ဝဲတစ်ခုဖြစ်ကျင်းပဖို့သူတို့ကြိုးပမ်းနေတယ်ဒါတွေအားလုံးမီဒီယာတွေကိုအသိပေးပြီးတော့မီဒီယာသမားတွေဟာသတင်းတွေကိုအရင်ရွေးကောက်ပွဲတွေပုံမှန်ပြီးလွတ်လပ်တဲ့သတင်းယူနိုင်ဖို့အတွက်သူတို့ဘက်ကဆန္ဒရှိတယ်လို့ပြောပါတယ်ဒါကြောင့်ကျွန်တော်တို့စာနယ်ဇင်းကောင်စီယာယီနဲ့ရွေးကောက်ကော်မရှင်ဂျားထဲမှာတွေ့ဆုံဆွေးနွေးပြီးတော့မှကျွန်တော်တို့ဒီစာအုပ်လေးကိုနိုင်ငံတကာမှာလည်းဒီ election reporting handbook ဆိုတာရှိတယ်ကျွန်တော်တို့လုပ်မယ်အဲ့တော့အားလုံးပူးပေါင်းပြီးတော့မှရွေးကောက်ပွဲကော်မရှင်ဘက်ကလည်းပူးပေါင်းဆောင်ရွက်ပေးပါဆိုပြီးတော့ကျွန်တော်ဒီစာအုပ်လေးဖြစ်ပေါ်လာဖြစ်ပါလာမယ့်2015ရွေးကောက်ပွဲကလည်းမြန်မာနိုင်ငံအလေအပြောင်းဆိုပြီးပြောနေကြတယ်။အခုလိုမျိုးရွေးကောက်ပွဲမှာတရင်ရယူမဲ့တရင်သမားတွေအတွက်ကိုရွေးကောက်ဝယ်ဆန်လမ်းညွန်ကနေပြီးတော့မှတရင်လွတ်လပ်စွာရယူပိုင်ခွင့်အတွက်ကိုအထောက်အကူပြုနိုင်မလား။ဘလို့ချက်တင်တဲ့တရင်မီဒီယာသမားတွေအတွက်ကိုအထောက်အကူပြုနိုင်မလဲရှင်။အရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်တို့ဒီဒေတာအဆိုင်ဟာဒီမှာတွားရောက်ပြီးတော့ဆွေးနွေးတဲ့အခါမှာတရင်သမားတွေကပြောတယ်။ဒီမဲယုံမှုတွေကတရင်သမားတွေကိုမဲယုံနေခေါ်တဲ့အခါမှာရွေးချယ်ပြီးတော့ခေါ်တဲ့အခါမှာသူတို့ကခွဲခြားဆက်ဆံခံရတယ်လို့ခံစားရတယ်။အဲ့တော့ဒါမှမဟုတ်ရွေးကောက်ပွဲမှာဒီ challenge တွေကိုပယ်ဖျက်ပေးဖို့ပြောဆိုတာမျိုးတွေရှိပါတယ်။ရွေးကောက်ပွဲပြင်ပဒီရင်တော့ဟို guide blog ကနေမှာဓာတ်ပုံရရမယ်ဆိုတဲ့ challenge တွေလည်းအခုဆိုလို့ရှိရင်ရွေးကောက်ပွဲအနည်းကိုလည်းလာလို့ရရင်နောက်မီဒီယာသမားတွေကသူ့ရဲ့ ID card နဲ့ဗာနဲ့ဆိုလို့ရှိရင်မဲယုံနဲ့ဝင်ခွင့်ရမယ်အခြေအနေတွေဒီကျွန်တော်ဆောင်ရွက်ပေးထားရှိတယ်။အဲ့တော့တေချာတာကတော့အရင်ကျင်းပခဲ့တဲ့ရွေးကောက်ပွဲမှာတရင်သမားတွေတရင်ယူတော့တွေ့ရတဲ့အခက်အခဲတွေကိုဒီမှာတတ်နိုင်သမျှရှင်းလင်းထားတဲ့စာအုပ်လို့တော့ကျွန်တော်ပြောလိုပါတယ်။အခုလာမယ့်ရွေးကောက်ပွဲမှာရောဒီလဲညော်ကနေပြီးတော့ဥရေပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့တရင်မီဒီယာတွေကောက်ဝဲပေးနိုင်မှုတွေဘယ်လိုမျိုးချက်တွေများထည့်သွင်းဖော်ပြမှုတွေရှိပါလဲရှင်။အကယ်၍ကျွန်တော်တို့မှာဒီ election ဒီ reporting handbook မရှိဘူးဆိုလို့ရှိရင်မဲယုံတာဝန်ရှိသူနဲ့တရင်သမားကြာမှာပဋိပက္ခတွေပြဿနာတွေရှိလာနိုင်ပါတယ်။ဒါကိုကျွန်တော်တို့အနေနဲ့စိုးရင်ပူပန်ပါတယ်။ဒါကြောင့်မလို့ဒီစာအုပ်ကိုမဲယုံမှုကလည်းကင်ပြီးဖတ်ထားမယ်။တရင်သမားလည်းကင်ပြီးဖတ်ထားရင်ဒူးဆန်တော့နေကိုနှုတ်နှစ်ဖက်ကတိနေမယ်။အဲ့တော့အဲ့မှာအငင်းပွားနေဒီစာအုပ်ကိုနှုတ်နှစ်ဖက်ဖတ်ထားရင်တော့သူတို့အငင်းပွားမှုကအဖြေတစ်ခုစီကိုရောက်မယ်လို့ကျွန်တော်ယုံကြည်ပါတယ်။အကယ်၍ဟိုဘိုးရွေးကောက်ပွဲကော်မရှင်ကခွင့်ပြုတဲ့အတန်းနဲ့မျိုးနယ်ရွေးကောက်ပွဲကော်မရှင်ကတခုတားမြစ်တယ်ဆိုလို့ရှိရင်ကျွန်တော်အစာအုပ်ထဲမှာပါတဲ့သူ့ရဲ့ပုံမြင့်နဲ့ KIN သို့မဟုတ်တိုင်းရရွေးကောက်ပွဲကော်မရှင်တွေကတာဝန်ရှိပုဂ္ဂိုလ်တွေဖုံးဆက်ပြီးတော့ဒီပြဿနာကိုဖြေရှင်းနိုင်အောင်လို့ကျွန်တော်တို့ကြိုးပမ်းထားပါတယ်။ဟုတ်ကဲ့ပါဦးစောတက်ဒီခုလို RFA ကိုဖြေကြပြီးတော့ကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ကျေးဇူးပါ